နိုင်ငံတော်စီမံဥချိုရေးကောင်စီသည်ချမှတ်ထားတဲ့ရှစ်လုပ်ငန်းစဉ်၅ရက်နှင့်ဥတီကျ၁၂ရက်ကိုပုံမှန်မြန်မြန်ဆန်ဆန်ထိရောက်စွာအကောင့်ထည့်ဖော်ရန်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်၄၁၉အရပြည်ထောင်စုအစိုးရအဖွဲ့အားပြင်ဆင်ဖွဲ့စည်းလိုက်ကြောင်းဩဂုတ်လ၃ရက်တွင်အမိန့်ထုတ်ပြန်ပါသည်ပြင်ဆင်ဖွဲ့စည်းခဲ့တဲ့ပြည်ထောင်စုအစိုးရအဖွဲ့တွင်နိုင်ငံတော်ဝန်ကြီးချုပ်အဖြစ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဒုတိယဝန်ကြီးချုပ်များအဖြစ်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းပို့ဆောင်ရေးနှင့်ဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးမြထွန်းဦးစီမံကိန်းနှင့်ဗန္ဓာယဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝင်းရှိန်နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတန်းစွေတို့ဖြင့်ဖွဲ့စည်းထားပါသည်ပြင်ဆင်ဖွဲ့စည်းလိုက်တဲ့ပြည်ထောင်စုအစိုးရအဖွဲ့တွင်ပြည်ထရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနေရာအပြောင်းလဲဖြစ်ပေါ်ခဲ့ပြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်ကပြည်ထရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဖြစ်လာကရခိုင်ပြည်ထရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးစိုးထွတ်အားပြည်ထောင်စုအစိုးရအဖွဲ့ရုံးဝန်ကြီးဌာနတက်ပြည်ထောင်စုဝန်ကြီးအဖြစ်ပြောင်းရွှေ့ပေးအပ်ထားပါသည်အလားတူသာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနေရာတွင်ဦးကိုကိုအစဦးတင်ဦးလွင်ကိုအစားထိုးခန့်အပ်ခဲ့ပါသည်လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လည်နေရာချထားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနေရာတွင်ဒေါက်တာစိုးဝင်းကိုခန့်အပ်ခဲ့ပြီးရခိုင်ပြည်ထောင်စုဝန်ကြီးဟောင်းဖြစ်တဲ့ဒေါက်တာတသက်ကန်အားဟိုတယ်နှင့်ခီးသွားလိုက်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအဖြစ်ခန့်အပ်ခဲ့ပါသည်ထို့ပြင်လျှက်စစ်ဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနေရာတွင်ဦးတောင်းဟန်အစဦးညံထွန်းကိုပြောင်းလဲခန့်အပ်ခဲ့ပါသည်